ဒီကနေ့ညွှန်ပြမိလားဗျဒီဒီဘက်เนาะရီဗျူးအမော်ဒင်ရီဗျူးလေးလုပ်ပေးခြင်းတဲ့ပစ္စည်းကတော့ကျွန်တော်တို့ဖလက်ရှ်လိုက်တစ်ခုဖြစ်ပါတယ် ก็จะเอาเดดิเคทฟลัชไลท์ดีลาเมย์จ่าเลยป่ะเนาะอ่ะพิสโตนเนี่ยด้วยต้มมั้ยดาวน์โหลดลงเลยไรเฟลเนี่ยด้วยต้มมั้ยป่ะอะไรโหลมิวตรงๆกองมั้ยห่ามิวป่ะเนาะแฟลชไลท์กองๆนี่โหลดจริงจ่าเลยส่วนญีโกนี่ป่ะเนาะตรุถั่วเราดีรีวิวดิโอไปให้ได้ป่ะอ่าท้องกันได้มั้ยเราสีก็ดิซีอิสิตดิโกไม่ตัดไหนจ่าเลยด้วยเราก็รอดีกองนี้โหเราก็เฟสคอปี้ป่ะเนาะกล้องนี้เว้ยเราก็ดิอุปยานี่หมาพี่รอรีวิวไปให้ได้ป่ะเน
the X300 Ultra 1000 lumens ပေါ့နော်သူသူဒီဟာပေါ့နော် pistol flashlight လေးဖြစ်ပါတယ် pistol flashlight လို့ဆိုရင်လည်းသူက rail ပါတယ်မြည်သည့် rifle ညီမြည်သည့်တက်မောင်ဆိုတက်ဆင်လို့ရတဲ့အတွက်ကြောင့်သူက rifle မှာလည်းတုံးလို့ရတယ် pistol မှာလည်းတုံးလို့ရပါတော့ဒါတော့ sight arm မှာလည်းတုံးလို့ရတယ်ဒါ primary secondary ဘယ်မှာဖြစ်အစီအမင်းနေမှာတုံးလို့ရပါတယ်ဆိုတော့ဟိုရကျွန်တော်ဒါလေးစာလိုက်ကြအောင်ဗျာပထမဆုံးပြောချင်တာကတော့ဒါ boot packaging ပေါ့နော် surefire ရဲ့မူက original boot packaging ကကျတော့သူကဒီစကူဘူးအရှိလေးနဲ့ဆိုတော့ clear ပေါ့နော်အပြန်ကြည့်လို့မြင်ရပဲဆိုတဲ့ပုံစံမျိုးလေးလုပ်ထားပေးတယ်။ဒါပေမဲ့ဒီကောင်ကကြားတဲ့အခါကျတော့ကျွန်တော်ကသူကသူ packaging ကအစာတိစာယူပြောင်းထားတယ်။ကျွန်တော်တို့ဘူလာပုံစံနဲ့မတူပေါ့နော်။ဘူလာပုံစံနဲ့မတူသူကဘာပဲတူလဲဆိုလို့ရှိရင်အပေါ်မှာတော့ကျွန်တော်တို့ဒီမှာ X300 Ultra ဆိုတဲ့ပုံစံလေး Surefire ရဲ့ flashlight လေးပဲသူက sticker ကတ်ထားပေးတယ်။ boot packaging ကတော့ဟိုကစကူဘူးဒါကတော့အဲကောဘူးအမှအလုံးအများကြီးကွာတယ်။နောက်တစ်ခုကွာတာကဘာလဲဆိုတော့အဲဈေးပေါ့နော်ဈေးကတော့ Surefire ရဲ့မူလဒီပစ္စည်း original ဈေးက flashlight တစ်လက်ကိုဒေါ်လာ300လောက်တန်တယ်ပေါ့နော်ဒေါ်လာ300ဆိုအခုမြန်မာငွေဈေး2000လောက်တက်မယ်ဆိုလို့ရှိရင် Surefire flashlight တစ်ခုတည်းကို6000လောက်ကျမယ်ပေါ့နော်အခုဒီကျွန်တော်တို့ဒီဒါတေးုပ် copy flashlight ဆိုလို့ရှိရင်ဒီကောင်ဆိုလို့ရှိရင်ကျွန်တော်မြန်မာငွေ3000လောက်ပဲ3000ဝန်းကျင်လောက်ပဲကျတယ်3000ဝန်းကျင်လောက်ပဲကျတယ်ဆိုတော့ဈေးအပြင်တော့6000လောက်ကွာတယ်ပေါ့နော်ဈေးအပြင်6000လောက်ကွာတယ်အဲ့ဒီအတွက်ကြောင့်အဲ quality ကတော့နည်းနည်းလေးကွာလိမ့်မယ်အဲဒါကိုတော့ကျွန်တော်လက်ခံမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကတော့300တော့300နဲ့ဆိုတော့300တော့ quality ရအောင်ပါဗျာကျွန်တော်က300နဲ့မ300နိုင်ဘူးဒါမြန်မာဝေ300လောက်ပဲ300နိုင်မယ်ဆိုတော့300နိုင်တော့ quality ပဲရအောင်ဖြစ်ပါတယ်အဲ့တော့ဆိုတော့ဒီကောင်လေးမှာဘူးထဲမှာပါပါလဲဆိုလို့ရှိရင်ကျွန်တော်ဘူးမှာကျွန်တော်တို့ဒါဒီမှန်တုပ်တဲ့အဝေးလေးတစ်ခုပါမယ်နောက်ပြီးလို့ရှိရင်ကလောက်ပါမယ်ပြီးလို့ရှိရင်သူ့မှာထည့်ဖို့အတွက် battery ပေါ့နော် CR123 battery နှလုံးပါမယ်ပေါ့နော်ကလောက်မှာကျွန်တော်ဘာရေးထားလဲဆိုလို့ရှိရင်ကျွန်တော်ဒါတိတ်ကဲ flashlight ဖြစ်ကြောင်းရေးထားတယ်နောက်ပြီးလို့ရှိရင် maximum output က500 lumens ပဲကျွန်တော်ခုနပြောတာ1000လို့ပြောပါလေအဲ့ဒါကျွန်တော် sorry မှားသွားပြီပေါ့နော် 500 ပဲဘာလို့လဲဆိုတော့ copy ဖြစ်လို့ပေါ့နော် 500 ဆိုတော့တော်တော့တော့လောက်ပဲလင်းတယ်ပေါ့။ပါပြီးလို့ရှိရင်တော့ကျွန်တော်တို့ဒီ push ပေါ့နော်တော့ဘာလို့ဒီ switch ပါမယ်။နောက်ပြီးလို့ရှိရင်တော့တနာရီခွဲတော့ရတယ်လို့ပြောရဲဆိုမယ်တကယ် surefire အစ်စ်ကတော့တနာရီနဲ့23မိနစ်မိနစ်20လောက်ပဲရတယ်လို့ပြောရဲဆိုတော့တနာရီခွဲတော့မရဘူးပေါ့နော်။တနာရီခွဲတော့မရဘူး။နောက်ပြီးလို့ရှိရင်သူက aluminum alloy ပါတယ်။နောက်ပြီးလို့ရှိရင်တော့ဘာပါသေးလဲဆိုလို့ရှိရင်ကျွန်တော် one finger switch ပါမယ်ပြီးလို့ရှိရင် required proof led emitter required proof အဓိကအရေးကြီးတာကျွန်တော်တို့ required ဖြစ်သွားတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီတနက်ညခါရဲအားကိုခံနိုင်တဲ့ led emitter တွေဖြစ်တယ်နောက်ပြီးလို့ရှိရင်သူက quick release rail rail ကနေလည်းသူကအမြန်ဖြုတ်လို့ရတယ်အမြန်တက်လို့ရတဲ့ဟာမျိုးတွေဖြစ်တယ်အဲနောက်ပြီးလို့ရှိရင် tir lens အဲ့ဒါတော့ကျွန်တော်မသိဘူးနောက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ one finger switching clock တွေပါမယ်ဆိုတော့ဒါတော့သူရဲ့ cut lock ပေါ့နော် cut lock ဒီမှာဒါရှင်းပါတယ်ဟိုအရန်လွယ်တယ်ဟိုနိဘာမှရှင်းအောင်ချက်တွေရေးထားမှရှိဘူးဆော့ဘက်ဒီအများကြီးမပေါ့ just one paper ပဲဒီမှာအကုန်လုံးသူရေးထားပြီးတယ်ဆိုတော့ okay အဲ့တော့ကျွန်တော်တို့ PC လေးကိုထုတ်ကြည့်လိုက်အောင်ဆိုတော့ဘာကွာလဲဆိုလို့ရှင်ကျွန်တော်ကြည့်ရပါဘောเนาะကျွန်တော်က YouTube ကနေပြီးတော့ဒီတခြား asset ရဲ့ review တွေကျွန်တော်တွားကြည့်ရခဲ့မှာကျွန်တော်ဒီ rail ပေါ့เนาะဒီ quick release rail quick release rail တခုဒီကောင်လေးကတော့နည်းနည်းလေးကွာတယ်ပုံစံလေးပေါ့နော်နည်းလေးကွာဒါပေမဲ့သူက grip လောက်တာချင်းကတော့ professional အတူတူပဲနောက်ပြီးလို့ရှိရင် cloud တွေအားလုံးကတော့အတူတူပဲနောက်ဆုံး even stick ကရိုက်ထားတာဆိုအတူတူပဲအားလေးကိုကျွန်တော်တွေ့ရတယ်ပေါ့နော်နောက်ပြီးလို့ရှိရင်တော့ flashlight ပေါ့တခုရှိတာဒီကောင်ကကျွန်တော် flashlight only ပဲ laser ပါကြီးမပါဘူးအဲ့ဒါကဘာဖြစ်လို့လဲဆိုတော့သူကပေါ့နော်သူကအလင်းအားကောင်းမှုပေါ့နော်နိုင်ငံပါပေါ့နော်ဒီကတော့နိုင်ငံရဲတွေကကျွန်တော်သူတို့သုံးတဲ့ tactical flashlight တွေကိုပစ်စုံမှာသုံးတဲ့အထူးသဖြင့်ပစ်စုံမှာသုံးတဲ့ tactical flashlight တွေကိုလင်းအားကောင်းမှုပေါ့ဘာလို့လဲဆိုတော့လင်းအားကောင်းမှအဖြူမဲလူသောနဲ့လူကောင်သဲခွဲတည်မယ် information အမှန်ရမယ် information အမှန်ရမှာပြဿနာကိုသူဖြေရှင်းလို့ရမယ်ပေါ့တော့အဲသူတို့ဒီမှာကျွန်တော်တို့ဒီမှာလဲစကပုံတစ်ခုရှိပါတယ်သူတို့ဒီမှာမဟုတ်ဘူးသူကဟိုလူသောတယောက်ကိုလွတ်သွားနေဆန်လို့ရှိရင်လူကောင်တယောက်ကိုမထိခိုက်မိဘူးပါဘူးရေးကြည့်ရပေါ့အဲဒီမှာတော့မပြောတတ်ဘူးပေါ့လေအဲ့တော့သူတို့ကအဲ့တော့အမောင်တွေမှာဆိုလို့ရှိရင်လူသောလူကောင်ခွဲကြနိုင်ဘူးပေါ့ကျွန်တော်လင်းအားကောင်းကောင်းရှိတဲ့တနည်းနဲ့မှလူသောလူကောင်ခွဲကြနိုင်မယ်ခွဲကြနိုင်မှာပြဿနာကိုဖြေရှင်းလို့ရမယ်အဲသူတို့ကတော့တိုင်မို့
ဖော်မိုလေးရှိအောင်အမ်ဘူတော့ကောင်းကောင်းနေတုံးကြရပါတော့ဒီမှာတော့တချို့ပြောတယ်โอเคအဲ့တော့ဒီကောင်လေးကိုကျွန်တော်ရီဗျူးလုပ်ပေးဖို့ဆိုလို့ရှင်တော့ကျွန်တော်ဟိုပါပေါ့နော်ပစ္စိုးလို့လိုနေမယ်ကျွန်တော်မှာတော့ပစ္စိုးစစ်တော်မရှိဘူးကျွန်တော်ကစားစရာပစ္စိုးလေးတစ်ခုရှိတယ်ဆိုတော့အဲ့ကောင်လေးနဲ့ပဲကျွန်တော်လုပ်ပေးလိုက်မယ်အဲတူကတော့ကလော့18C ပေါ့ဗောနော်ဒါဟိုကောစီတနက်ပေါ့ကောစီတနက်ဆိုတော့လေကောစီတနက်ပေါ့တူကဟိုကောစီနဲ့ထည့်ပြရဲကောင်းလေးပေါ့နော်ဒါပေမဲ့တူကတော့ဟိုဟိုဘယ်လိုပြောမလဲကျွန်တော်တို့ဒီဟိုဝိုင်းအစ်တူဝိုင်းစကေးတူအောင်ဖြစ်လောက်တာဖြစ်တဲ့အတွက်အာကျွန်တော်တို့ဆိုတာဖြစ်ပါပါဟိုတုံးလို့ရတာဟိုပြလို့အဆင်ပြေပါပါဟုတ်ပြောပါဗောနော်ပိုတနက်ကိုတက်လိုက်မယ်ဆိုတော့အောက်ဘက်ရောက်သွားမှာပေါ့ဒါပေမဲ့
minus and meet out so me. You can move by a pool, killing me, a pool. No more by a bag, a mama, pool and mana is way, tail on me. Tell you, change, don't lock out by yam. Okay, and already my pizzavi. Thought my cloak are switching the cushia. Thought Daro, Omano, who pays them even yard and people, not through Tony Boma Moody, we don't know, da, through Mimi La Artan room, you know, Tony or the Peonia, never don't have a piano. So, da so ye. ครับเปียวหยอดไปโอเคถ้าเราตัวละชิ้นเนี่ยยูชิ้นตัวဒီမှာ เปลี่ยนไปมั้ยแต่ညูเนี่ยပဲလုပ်လိုက်ရတယ်โอเคဒီဘက်ကနေမလုံးချင်ဘူးပေါ့เนาะကျွန်တော်တို့ကဒီဘက်နဲ့ဆိုလို့ရှိရင်လဲကျွန်တော်တို့ဒီဘက်ကနေပြီးတော့ကျွန်တော်ဟိုဟာလက်ဖန်သမားဆိုလို့ရှိရင်လဲဒါမျိုးပေါ့ဒါမျိုးဖြစ်သွားလိမ့်မယ်အဲဒါမျိုးပေါ့ဘယ်လိုပြောရအောင်အဲဒါမျိုးပေါ့ဆိုတော့ဟုတ်တယ်ဒါမျိုးမိုးဆိုလို့ရှိရင်လဲလက်ဖန်သမားဆိုလို့ရှိရင်လဲလက်ဖန်ဆိုရင်
ตัวตัวคู่บ่เนาะอันนี้จะก็ตัวรู้แก่ดีเพรสเชอร์สวิตช์ดิก็จะเน้นมาเลยบ่เนาะมาแล้วจะอเมียนพ่นไปเลิกได้เฉยมาเน้นแค่ๆชื่อเลยรู้จะรีวิวนี่มาจะตุ่ยอ่ะตุ่ยไล่ดิบ่สรุปถ้าก็ดีนี่ตัวรีวิวไปเนี่ยพีซีบ่เนาะ อ่าเอาไปเลยจนเอาอย่างเงี้ยเลยตัวนี้มูจูไฟแทสซาโลชั่นดีกว่าปูบิเจเจเลเลชื่อเลยอะเลี้ยงปูกองเลยพอประชาชนช่วยไปมาเป่าลงชั่ววูลีไซไปมาป่าด้วยตัวป่าวกองแซมชิ่งอะไรปูบิโดตรงไหนเลยแม้ตัวเอสได้ไปป่าวกาตนาอีเนี่ยไม่ได้เสียแล้วพี่เดตรงไหนมาพี่เดตัวจะเอาออปเปอเรชั่นเชิงปูจ่าเลยด้วยอันนี้กูรู้เลยปูบิเซมีเลยมันจะทำอะไรเนี่ยเนาะสรุปที่แบบจนเอารีวิวไปเนี่ยเนี่ยเอ็มออลเซนรีวิวบอกไปเนี่ยเนี่ยที่แ
রুলি ওনাবো মেজাবারে না চিরুনাইটে পারে।